Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့24ရက်9လ2024မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะသတင်းတွေကတော့ Hydrogen ဘုံ3လုံးပဲလို့ရတယ်အဲ့ဒီ Hydrogen ဘုံ3လုံးကို American Dollar 3,000 တန်3လုံးကျဲလိုက်ရင်ဒီစစ်ပွဲပြက်ဟုတ်ပြီနောက်မှပဲပြောတော့မယ်ဗျာအပူလေးတမရဖြစ်တာကဘာကြီးရဗျာမကြိုဆိုဘူးလားဘာလို့ကဘာကြီးရပါလဲအပူလေးပြက်ထားတာကျွန်တော်တော့စိတ်မကောင်းဖြစ်မိတယ်ဗျာဒီကိစ္စနဲ့ပတ်သက်လို့နော်အပူလေးကိုလည်းတိုက်တွန်းလိုက်ပါဦးကဘာကြီးတိအောင်ဆိုင်ပြောပါလို့စဉ်းစားကြပြီတော့လက်ရှိမင်းအောင်နိုင်လို့ရတာဘယ်အနေအထားတွေဖြစ်နေလဲဒါကြောင့်မလို့တတိုင်းပြည်လုံးဒီလိုအပြောင်းလဲပုံပါမဲ့ဟာကိုကျွန်တော်တို့အယမ်းမော်နေဘာဖြစ်လို့လဲတိုင်းပြည်ကိုဒီကစပီမနာသင်ကျွန်တော်ဘူးနော်ရွာတရွာစစ်တောင်းထိုးဝိုင်းပြီးတဲ့အတိုင်းကျွန်တော်တို့အချက်ဖတ်သမားတွေကခိုင်းစည်းစည်းခံရတယ်ဒီလိုအချက်နှစ်ချက်ရှိတယ်လို့သိရတယ်သူတို့ထုတ်ပြန်တယ်သူတို့ထုတ်ပြန်တယ်လူပေါင်းတော့ကြတော့ဆိုတော့ဟုတ်ဘူးရေတက်အနာကကျူးတောက်ကြီးရောကိုဒီလိုင်းလာ21ရက်နေ့မှာလေရင်နဲ့ဘုံကြီးတက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ရေတက်သေးကိုချွတ်တိုက်တုံးနှလုံးပြစ်ထက်ခံရပြီးခမင်းစားဆောင်တဲ့လူကြီးဆောင်ကိုတားရောက်ပေါက်ပွေးခဲ့တာစစ်ကောင်စီတပ်သားနှစ်ယောက်သေဆုံးတဲ့အပြင်ဘိုးမူးပြည်ရဲ့တယောက်ရင်းလက်ကိုလေးထိမှန်ခဲ့တယ်လို့ဒီတက်နဲ့နှိစ္စသူမောင်ရွှေလေးရေတက်စခန်းကိုအယောင်ဒီကန်းတော်မှာရှိတဲ့စစ်သင်္ဘောတွေနဲ့ကွာမျိုးအနီးမှာရှိတဲ့စစ်တမောတွေကအားဖြည့်ပေးနေပြီမောင်ရွှေလေးကတဆင့်ဟုတ်ကဲ့ကျွန်တော်တို့ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပါနော်ဒီကြောင်မဲကစေအုပ်စုဖုန်းကြောင်နဲ့အေရှားဝေါ်ထိုးကိကိုတဲ့ TNL ထိမ့်ပိုက်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့မှာအစခအလောင်း50ကျော်နဲ့စစ်တုံးပန်30ဦးဖမ်းမိထားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဆိုပါစခန်းတိုက်ပွဲတွေနဲ့ MA1 26လက် MA3 16လက် MA4 4လက် MA11 12လက် MA2 10လက်ငကြီးမီ1လက် 45mm 1လက် 120mm 1လက်နဲ့အတူစစ်အသုံးစားပစ္စည်း80ကျော်သိမ်းဆည်းရမိပြီးရန်သူအလောင်း54လောင်းနဲ့စစ်တုံးပန်30ဦးတို့ဖမ်းဆီးရမိခဲ့လို့ဖော်ပြထားပါတယ်တဲ့ကဲအောင်ပွဲတွေဇက်တိုက်လာနေတာပေါ့နော်ဟုတ်ပြီအဲ့ဒီအကြောင်းကိုတင်ဆက်ထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လာနော်ဆယ်ကနေ22ရက်အတွင်း TNL နဲ့ PDF ကြောင်မဲခရိုင်ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်မ71လျောက်ခံခလရ202 203တို့တိုက်ပွဲဖြစ်နေနော်နန်းစီလေးဖုန်ကြီးကြောင်နဲ့အေရှားဝေါ်တိုးဂိတ်ကိုသိမ်းပိုက်လိုက်တယ်လို့ဆိုပါတယ်တိုက်ပွဲအပြင်းနယ်မြေရှင်းတဲ့အခါ120မီလီမီတာမော်တာဆက်လက်တနက်အပါဝင်လက်နက်ကြီးလက်နက်ငယ်85လက်သိမ်းဆည်းရမိပြီးစစ်ကောင်စီအလောင်း54လောင်းနဲ့စစ်တုံးပန်း40ကျော်ဖမ်းဆီးရမိတယ်လို့ထုတ်ပြန်ချက်ကဆိုပါတယ်မိုးကုံမြို့နယ်မှာရတနာကျင်းမုံကျောင်းနဲ့ကလားကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကို TNL နဲ့ဒေသခံပကဖပူးပေါင်းတပ်ဖွဲ့တို့ကထိုးစစ်ဆင်နေပါတယ်မိုးကုံမြို့အရှေ့ပိုင်းရဲစခန်းမှာလေTNL နဲ့ PDF မိုးကုတ်ဗျူဟာပူးပေါင်းတပ်ဖွဲ့ကခလရ8788ကိုတိုက်ခိုက်နေပါတယ်ဇူလိုင်23မှာမိုးကုတ်မြို့ချမ်းသာကြီးရွာမှာတိုက်ပွဲဖြစ်ပြီးစစ်ကောင်စီတပ်ကလက်နက်ငယ်တစ်လက်စစ်တုံးပန်း19ဖမ်းဆီးရမိပါတယ်19တော့နော်မစိုးရင်ကြောင်းတိုက်ကလေလက်နက်ငယ်16လက် RPG တစ်လက်60မီလီမီတာတစ်လက်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်အလောင်း16လောင်းသိမ်းဆီးရမိတယ်လို့ပေါ်ပြထားပါလေရခိုင်ပြည်နယ်တန်တွဲမြို့ကိုအပြည့်သက်သိမ်းပိုက်နိုင်ရေးအတွက်ရခိုင်တဲ့ဘောနော်ဒါစစ်ကောင်စီရဲ့နောက်ဆုံးခံတက်တွေကတခုဖြစ်တဲ့မောင်ရွှေလေးရေတပ်စခန်းကို AA အရခတ်တပ်တော်ကထိုးစစ်ဆင်နေတယ်လို့ဒေသတွင်းမီဒီယာ Western News ကပေါ်ပြပါလေမောင်ရွှေလေးရေတပ်စခန်းအနီးမှာတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီဘက်ကရေတပ်သင်္ဘောကနေရောလေယာဉ်နဲ့ပါပစ်ကူပေးနေပြီးအပြင်းထန်တိုက်ခိုက်နေတယ်လို့စီအခြေအနေကိုသိတဲ့ဒေသခံတူပြောတာကိုကိုကားဖော်ပြပါတယ်မောင်ရွှေလေးရေတပ်စခန်းကိုအယောင်ဒီကမ်းလွန်မှာရှိတဲ့စစ်သင်္ဘောတွေနဲ့ကွာမျိုးအနီးမှာရှိတဲ့စစ်သင်္ဘောတွေကအားဖြည့်ပေးနေပြီးမောင်ရွှေလေးကတဆင့်ဂျိတ်တွန်းနဲ့ဇွန်ကစစ်စခန်းတို့ကိုလည်းအင်အားတွေဖြစ်ပေးနေတယ်လို့ဆိုပါတယ်တချိန်တည်းမှာပဲတန်တွင်းနဲ့ကွာအကြားမှာရှိတဲ့ဂျိန်တလီမျိုးအနီးကပဇွန်ဖြည့်နဲ့ကြောက်ကြီးဘက်မှာလေတိုက်ပွဲပြင်းထန်နေတယ်လို့ဖော်ပြထားပါတယ်မွန်ပြည်နယ်ရေးမြို့နယ်မော့ကနင်ရွာစစ်ပဲစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကဒေသခံတော်လိုင်းတပ်တွေကကြားပြတ်တိုက်ခိုက်တဲ့အတွက်အနည်းဆုံးစစ်သား2ဦးသေဆုံးတယ်လို့လွတ်လပ်သောမွန်သတင်းအေဂျင်စီအင်မနာကဖော်ပြပါတယ်
เนี่ยดาลีเนี่ยเนาะที่ทะเลนโตเลยဖြစ်ไปเนาะ DNA เลยอ่ะที่มะเนี่ย MMDA โหဒီလင်းဝင်သွားတာ300ကျော်ပါเนาะဒီမှာ TN တွေတိုက်ခိုက်လိုက်တာလည်းမနေဝင်เนาะမနေဘူးကြာသွားတယ်ပါเนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ပါเนาะဒီတမရယူအတွက်ပါเนาะတမရယူအတွက်ဘယ်နိုင်ငံကမှလာပြီးတော့ဂုံပြုမပေးဘူးဆိုပြီးတော့ပြောထားတယ်ပါဂူရှယ်လေးပြီးတော့ဒီချက်ကြည့်လာအောင်เนาะဟယ်လိုမင်္ဂလာပါခဏပြောချင်တာတော့မြန်မာပြည်ကအပုလေးတမရဖြစ်သွားတာကိုအပုလေးဝန်တာတာတို့ကျူဆူပါတယ်တို့တဝန်စွာပေးဖို့တဲ့နိုင်ငံတနိုင်ငံမှမရှိသေးတော့အဲ့ဒီနိုင်ငံတွေမတိကြသေးဘူးလားဆိုပြီးတော့တပြည်လုံးထွက်ပြီးဆန္ဒပြလိုက်ကြပါလားဗျာ။ဘာဖြစ်လို့ငါတို့နိုင်ငံအပူလေးတံမရဖြစ်တာကိုဝမ်းမြောက်ကြောင်းတဝန်လွှာတို့ကြိုးစို့ကြောင်းတို့စိတ်ချမ်းမြေ့ပါကြောင်းတို့အဲ့ဒီကဘာကောင်းဆောင်တွေမပို့ရတာလဲလို့နော်ကျွန်တော်အဲ့ဒါတော်တော်လေးကိုစိတ်မကောင်းဖြစ်တယ်။အပူလေးကိုဝိုင်းပြီးတော့အပူလေးတံမရဖြစ်ကြောင်းတကဘာလုံးဘယ်သူမှမပို့ဘူးဗျာ။မပို့တော့မေ့နေလားတောင်းမတိကြတာလားဗျာကဘာကြီးရလဲနော်အဲ့ဒါလေးကိုလှမ်းပြောပြကြပါလို့နော်အပူလေးတံမရဖြစ်တာကိုကဘာကောင်းဆောင်နေပါဖြစ်လို့တဝန်စွာမပေးပို့ကြတာလဲလို့ဒါပဲနော်ကျွန်တော်ဒါ office ရောက်နေတော့ဟုတ်လားနော်ဟုတ်ပြီနောက်မှပဲပြောတော့မယ်ဗျာအပူလေးတံမရဖြစ်တာကဘာကြီးရဗျာမကြိုဆိုဘူးလားဒါဆိုကဘာကြီးရပါလဲအပူလေးပြစ်ထားတာလားကျွန်တော်တော်တော်စိတ်မကောင်းဖြစ်မိတယ်ဗျာဒီကိစ္စနဲ့ပတ်သက်လို့နော်အပူလေးကိုလည်းတိုက်တွန်းလိုက်ပါဦးကဘာကြီးတိအောင်လှမ်းပြောပါလို့နော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ကိုရှယ်လေးပါခင်ဗျခဲဒါတော့အပူလေးအတွက်ကိုရှယ်လေးရဲ့စကားလက်ဆောင်ဖြစ်ပါနော်အဲ့တော့ကဘာကြီးကအပူလေးကိုအတိမမပြုတ်ကြအောင်နော်မနေ့ကဘာမှတဝန်လာပြီးပို့တော့ဘာမှမရှိကြဘူးနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီအောင်ဒီဘက်မှာပါနော်လက်နဲ့ချတဲ့လူတွေအောင်ပွဲရတဲ့တရင်တွေများတဲ့နေတူပေါ့နော်ဟိုဘက်ရွက်ကွက်မှာလဲပေါ့နော်သူတို့ကလည်းအဆုံးအစုံဒီလုံးမဲ့အခြေအနေမှာပေါ့နော်သူတို့ကတိုက်တွန်းနေတာပေါ့နော်လော်ဘီတွေကဒီတွေးထိုးလုံးဆိုတာတွေ့ရတယ်ပေါ့နော်အခုဇော်ဘုံကြီးဆိုဘယ်လောက်ထိပြောလဲဆိုရင်နော်ဒီဘုံကြီးကြီးဒီပေါင်ငါးဘုံတွေနဲတယ်ပေါ့နော်ပေါင်တထောင်ဘုံတွေကျင်းပြီပေါ့နော်ဒီတခြားပေါ့နော်ဓာတ်ဘုံတွေကျင်းဖို့သူပြောနေတဲ့တရင်လေးပေါ့နော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ဘယ်လောက်ထိရက်ဆက်ရုပ်မှာကြလဲဆိုတာကျင်းနေတာပေါင်ကကျွန်တော်တည်ပြီးသားနော်ပေါင်600လောက်နဲ့ကျင်းနေတာကိုပြော့တယ်တဲ့နော်ပေါင်600လောက်နဲ့ကျင်းတာကိုပြော့တယ်တဲ့အဲ့တော့နဲ့သူပြောပြီးမှလေအာဖြတ်စည်းဖို့ပေါ့နော်သူကတွေးထိုးလုံးဆောင်နေကြပေါ့နော်အနည်းဆုံးမင်းတို့တက်မတော်ကကလေးကစားသူလိုဖြစ်နေတယ်လေပေါင်တထောင်လောက်နဲ့ကျင်းမှရမယ်ဆိုပြီးတော့မှအဆေးကြောင်ကြောင်ပြီးတော့မှနော်အဲ့လိုမျိုးစကားမျိုးကိုပြောလာတာရှိတယ်အဲ့တော့ကျွန်တော်တို့တက်ဘက်ကနေပြီးတော့လေတက်မတော်ကိုအားပေးဝန်းရံနေတဲ့လူတွေတက်မတော်ကိုအခုတက်မတော်ဘက်ကိုပါလာတဲ့လူတွေတက်မတော်ကိုထောက်ခံတဲ့လူတွေကိုကျွန်တော်ပြောချင်တာက120နဲ့လေ120နဲ့လည်းဖြစ်တယ်လိန်နဲ့လည်းဖြစ်တယ်မျိုးစုံဖြစ်တယ်သေတာလည်းတောက်တောက်လည်းသေတယ်ဒါပေမဲ့သူတို့ကအယက်သားတွေကလေးသူငယ်တွေကိုခေါ်ပြီးတော့มาစစ်တိုက်တယ်ဒီလားရှုပ်မရရအောင်တိုက်မယ်เนาะအလောင်းကလည်းသူတို့အလောင်းတွေကတထောင်လောက်ရှိတယ်မြို့ထဲမှာအဲ့လိုပေါ့เนาะလော်ဘီဘက်ကတော့ရှောက်ပြောတာပေါ့ပုတ်ပွားပြီးတော့အလောင်းကလေပုတ်တဲ့အနံ့တည့်ရမလားလူသေးအနံ့ဘလောက်ညီတယ်ယွန်းစရာလေအဲအဲ့တော့တက်မတော်ကဒီအလောင်းလေးအနံ့ကိုလည်းရှူနေရတယ်မရှင်းနိုင်ဘူးတိုက်ပွဲလည်းဖြစ်နေရတယ်တိုက်ပွဲလည်းဖြစ်နေတယ်เนาะအဲ့တော့ကြတော့ကျွန်တော်တို့ဘက်ကဒါကိုဖြစ်မယ်ဆိုတာကိုတိတိကြီးနဲ့အလနဲ့ခရင်ရိတ်ကားတို့လူရင်အားတို့ဖြည့်တင်းခဲ့ရမှာပေါ့နော်ဟိုအဖက်ဘက်ကနေလုံနိုင်အောင်လို့ပေါ့အခုအလောင်းလေးလည်းမရှင်းနိုင်ဘူးအဲ့တပုံးလေးအလောင်းကအဲ့လားချိုးမျိုးခံပြီးသူလူလားချိုးမျိုးတွေမှလူရှိတဲ့လူတွေသိတယ်ကျွန်တော်ပြောနေဥစ္စာလားချိုးမျိုးဘာမှမရှိတော့ဘူးနန်းနေနန်းစော်ပြီးတော့မှအဲ့လိုမျိုးဖြစ်နေတယ်အဲ့တော့ကျတော့ကျွန်တော်တို့ကအခုစစ်ပွဲရာယမကအနေနဲ့တစ်ဘက်ကတော့သူ့ဘာသူကြတာပဲပြောပြောမကြတာပြောပြောပြောကျွန်တော်တို့ကအရှိမောက်တိုင်းစစ်တပ်နာချုပ်အတွက်ကလိုအပ်တာကဟိုက်ဒရိုဂျင်ဘုံ၃လုံးပဲလိုတယ်ကဲနော်အဆုံးစွန်ဒီသူတို့တွေးထုတ်လုံးစွန်ကြတွေးရတယ်နော်အဲ့တော့တိုင်းမပြပြအောင်လုပ်တဲ့လော်ဘီတွေဖြစ်ပါတယ်နော်ဒီကောင်နေရှင်းရရင်ဒီကောင်နေအရင်ရှင်းရမှာနော်ဟိုက်ဒရိုဂျင်ဘုံကျင်းမယ်တဲ့စဉ်းစားကြည့်ပါဦးဟိုက်ဒရိုဂျင်ဘုံဆိုတာအနည်းငယ်ဘုံလို့ပဲနော်အဲ့ဒီဟိုက်ဒရိုဂျင်ဘုံတစ်လုံးကိုအမေရိကန်ဒေါ်လာ3သန်းတန်တယ်3လုံးကျဲလိုက်ရင်ဒီစစ်ပွဲပြတ်တယ်နော်ဒီစစ်ပွဲဒီတိုင်းကိုလူမျိုးချင်းချင်းချတဲ့အတိုက်ပွဲမှာတော့မှသူကဒါမျိုးတွေလုပ်ချင်တယ်နော်တော်တော်လေးကိုအုံတော့မရှိအသိဉာဏ်မရှိတဲ့လူတွေအဘကာကျော်ကြီးဦးမင်းအောင်လိုင်းနဲ့အဘဒုကျော်ကြီးဦးစိုးမင်းတို့ဟိုပေါ့နော်လုတ်ဖို့လိုပြီလို့ပဲကျွန်တော်လိမ့်ကဲကဲသူ့ပြီတော့ဒီလောက်ပါပဲနော်ဒါကတော့ကျွန်တော်ဘာဖြစ်လို့သူ့ပြီလို့ပြပြရလဲဆိုတော့လော်ဘီဒီဖက်မှာသူတို့ကအဆုံးစုံနေလုတ်ဖို့ပေါ့နော်သူတို့မှာတေမတုနေမတုဖြစ်နေပြီလေနော်ရှုံးကလည်းရှုံးနေပြီဆိုတော့သူတို့ကမရရအောင်ပေါ့နော်မင်းအောင်လိုင်းလို့ပေါ့အဆုံးလမ်းဆုံးကိုရွေးနေကြပါပေါ့နော်အဲ့တော့တကယ်တော့သူတို့မှာရွေးစရာလမ်းမရှိတော့သူတို့လော်ဘီလုတ်ခဲ့တာလည်းခြားပြီဆိုတော့တော်လိုင်းအဖွဲ့တွေကတွေ့ရင်တော့အဲ့ဒါအသေးတိုင်းပဲပြည့်ရှင်းတော့မှာဆိုတော့ရှုံးမဲ့တူတူမထူးဆိုတော့မထူးဆက်ခင်းနေကြပါပေါ့နော်
ဟုတ်ပြီကျွန်တော်နောက်ထပ်မထူးဆက်ခင်းတဲ့ဒီကြော်စိုးရဲ့ဗီဒီယိုတစ်ချက်ကြည့်လာအောင်နော်ဒါလာရှုမရှိတဲ့တက်တွေလက်နဲ့ချတယ်ကိုတချို့မီဒီယာအဲ့လိုရေးတယ်လာရှုမရှိရဲ့တက်ခဲ့တဲ့တွေလက်နဲ့ချတဲ့သဘောမျိုးကြီးတတာတွေ့ရတယ်အတချို့ကတော့ဟိုပို့ပြီးတော့ဝင်ရတဲ့ကောင်မှာပို့ပြီးတော့ပို့ပို့တတနဲ့ရေးတာတွေ့ရတယ်အဲ့ဒါဘာလဲဆိုတော့ဒီလာရှုမြို့မှာဆိုရင်ကျွန်တော်လေ့ကျင့်တက်17ရှိတယ်လေ့ကျင့်တက်17ကပြီးခဲ့တဲ့ဇူလိုင်လ17စနစ်မှာတို့တိုက်ပွဲတွေဖြစ်တယ်အဲ့ဘာတိုက်ဝဲဖြစ်တော့တိုက်ဝဲဖြစ်တဲ့ခါမှာဒီလေ့ကျင့်စတဲ့မှာရှိတဲ့ဒီတပ်ဖွဲ့ဝင်တွေပေါ့ဗျာတပ်ဖွဲ့ဝင်တွေကတပ်ဖွဲ့ရမျိုးကိုပေါင်းနိုင်တယ်တပ်ဖွဲ့ရကျွန်တော်တို့ဒီအကြမ်းဖက်သမားတွေဖမ်းဆီးခြင်းခံလိုက်ရတယ်ဒီလိုအချက်နှစ်ချက်ရှိတယ်လို့သိရတယ်သူတို့ထုတ်ပြန်တယ်သူတို့ထုတ်ပြန်တယ်လို့လူပေါင်းတော့ကျွန်တော်တို့ဆိုတော့မဟုတ်ဘူးလူပေါင်းကကျွန်တော်တို့ကဲနော်ကျွန်တော်ဆိုရဲ့သတင်းကတော့ဒီသတင်းဌာနတော်တော်လေးကိုနှစ်ခေတ်လောက်ကြာကြာခဲ့လို့ပြောရမှာပေါ့နော်ဒီလောက်တနေငံလုံးတိရုပ်ဗီဒီယိုတွေရောဗီဒီယိုဖိုင်တွေရောရုပ်သံဖိုင်တွေရောအကုန်လုံးထွက်နေတာတော့မငင်းသေးတယ်ဆိုတော့နည်းနည်းတော့ तू တိတ်ရောက်သွားပြီ तू ရဲ့သတင်း channel ကတရားအောက်ပဲဖြစ်လိမ့်မယ်။ဘာကြောင့်လဲဆိုတော့ဒီနှစ်ဖွဲတစ်ဖွဲရမျိုးပေါ်ရောက်တယ်တစ်ဖွဲကဒါကျွန်တော်တို့ဖန်ဆီးခြင်းခံရတယ်ပေါ့ဗျာ။လေ့ကျင့်တက်ဆိုတာခင်ဗျားသိကြတိုင်းပြီဗျာ။စာသင်ကျောင်းပေါ့ဗျာ။ကျောင်းမှာဆိုကျွန်တော်စာသင်ကျောင်းပေါ့။စာသင်ကျောင်းပေါ့ဗျာ။အဲ့တော့လေ့ကျင့်တက်ဆိုတာဘယ်လိုပြရမလဲဘယ်လိုခန့်ရမလဲစာသင်ပေါ့ဗျာ။ဒါလေးသင်နှမ်းပြတာပေါ့။အဲနောက်တစ်ရှင်းအောင်ပြောမယ်ဆိုရင်တော့ဒီဟာကကျွန်တော်တို့ပြည်သူစစ်မှုထမ်းဦးတွေရဒါဝင်ရောက်လာတဲ့သူတွေလို့ကျွန်တော်တို့ကနားလဲရတယ်အဲပြည်သူစစ်တွေနဲ့ပြည်သူစစ်တွေဖမ်းခံရတာပေါ့နော်သူတို့တက်မတော်သားတွေမဟုတ်ဘူးနော်ဟိုမှာတိုက်ခိုက်ရေးတက်လို့ပြောပြီးသားနော်ပြည်သူစစ်တွေမဟုတ်ဘူးโอเคဒါတော့နော်ဒီသတင်းဌာနတွေရဲ့ဒီကျော်စိုးရဲ့သတင်းဌာနအလိမ်ညာတွေပေါ့နော်ကျွန်တော်ပြပေးချင်တာဖြစ်ပါတယ်နော်ဟုတ်ပြီအဲ့တော့မြင်းတဲ့အတိုင်းပဲဘောမာတွေရက်ကွန်မှာတော့မထူးဆက်ခင်းနေကြပြီပေါ့နော်သူတို့ကတိုင်းပြည်ကောင်းစားဖို့ထက်အဲ့ဒီပြက်အောင်ပဲသူတို့လုံနေကြတွေ့ရတယ်အခုအားလုံးကလည်းအထင်ကြီးပြကြခံမှန်းပြကြပါတော့ဒီမင်းအောင်လည်းတမရရာလူယူရာဟာတိုင်းပြည်ကိုအဆုံးအစွန်ထိပေါ့နော်ရက်ဆက်ဖို့သူနီလန်းကိုရွေးချယ်လိုက်တာလို့အားလုံးကသတ်မှတ်ပြီးသားပါတော့အဲ့တော့ဘယ်လိုမျိုးရက်ဆက်တဲ့လမ်းတွေလာအောင်လဲဆိုတော့ကျွန်တော်တို့စိတ်မကောင်းစရာပါတော့ကျွန်တော်တို့စောင့်ကြည့်ရပါတော့ဘာလို့ဆိုတော့တခုခုလုံနေဆိုပြည်သူပဲအဓိကခံရရတော့နော်အဲ့တော့ဘာပြောဒီတော်လိုင်းကြီးကလည်းနောက်ဆုံးလောက်မရတော့ဘူးနော်အဲ့တော့အခုချိန်မှလည်းအောင်ဝဲတယ်ရနေပါပြီနော်ဟုတ်ပြီကျွန်တော်တော့ပဲเนาะဒီရခိုင်ပြည်နယ်မှာဘာတွေဖြစ်နေလဲဆိုတော့တခြားတော့တွားပြီးကြည်လာအောင်เนาะအိမ်မှာပြည်ုပ်ရင်နဲ့တေးမွားတွေအလွေတကူဝင်ထွက်သွားလာနိုင်ဖို့လို့ဆိုပြီးကြောက်ပြူမျိုးနေမဒေဇွန်ကတန်စင်းမြစ်ကိုနလကြော်အကြာတူးဖော်နေတယ်လို့သိရပါတယ်မဒေဇွန်ကရေနံတွေကိုတေးမေတရုတ်ရင်နဲ့တင်တေးမွားတွေအလွေတကူဝင်ထွက်သွားလာနိုင်အောင်ရေလန်းချောင်းပြည်ပြင်ထိမ့်သိမ်းဖို့အတွက်လို့ဆိုပြီးတန်စင်းမြစ်ရေလန်းချောင်းတူးဖော်ရေးစီမံကိန်းကိုဇူလိုင်လ15ရက်နေ့ကစတင်ကစတိမာလာ30ရက်နေ့အထိနလကြော်အတာတူဖော်နေရပါ။အဲ့ဒီလိုတူဖော်မဲ့အကြောင်းကိုလေဇူလိုင်လ3ရက်နေ့မှာစစ်ကောင်စီကသူတို့ပိုင်သတင်းစာတွေကနေတဆင့်ထုတ်ပြန်ကြေညာခဲ့ပါတယ်။ဒီစီမံကိန်းလုပ်ငန်းမတက်ကြအောင်လုပ်ငန်းခွင်ဧရိယာရေးမီတာ500ပတ်လေအတွင်းစင်မော်ကြီးငယ်တွေကုန်တင်ဆက်လီတွေငါးဖန်းစင်မော်တွေစက်တက်လီတွေဖြတ်တန်းသွားလာတာတောက်ချရန်နာတာငါးဖန်းတာငါဖန်းကြိယာတွေခြားထားတာတွေမလုပ်ကြဖို့လေစစ်ကောင်စီကတားမြစ်ထားပါတယ်ဒီလိုလှုပ်ဆောင်လာတဲ့အတွက်ဒေသခံတွေလုံမစားရတော့ဘေးစားဝတ်နေစက်တေးတွေအနေထားရောက်သွားမှာဖြစ်ပြီးကောင်းကျိုးဆိုတာတခုမှမရှိဘူးလို့မဒေးကျွန်းဒေသခံဥပစာအောင်ကပြောပါတယ်ကဲနော်တရုတ်တွေအလုတ်လာလို့ဖို့သူတို့လမ်းရှင်းပြတာဒေသခံတွေကအလုတ်လုံလို့မရတော့ဘူးနော်အလုတ်ချင်းနေပါတန်စင်းမြစ်ကိုတူးဖော်ရင်မဒေးကျွန်းဒေသခံတွေနဲ့အတူတန်စင်းမြစ်နဲ့တစ်ဆက်တစ်ဆက်တည်းရှိတဲ့ကြောက်ဖြူမြစ်နောင်တော်ကြီးနဲ့နောင်တော်ရှည်မြစ်တို့ကိုအားထားမိခိုးလုတ်ကင်စားတောက်နေရတဲ့ကြီးရောပေါင်း80ကျော်လေးအခက်ခဲဖြစ်သွားနိုင်တယ်လို့ကြောက်ဖြူမြို့နေပြည်နေလွတ်တော်ကိုယ်စားလှယ်ဟောင်းဦးဖိုးဆန်ကနိုရင်ဂျာကိုပြောပါရီမြို့နေကနောက်ဆုံးလက်တံစစ်စခန်းတစ်ခုဖြစ်တဲ့ဝင်းဝါရီတက်သေးကိုအာရခတက်တော်အေအေကပြစ်ခတ်လိုက်တဲ့ရှော့တိုက်တုံးနှလုံးကြားရောက်ပေါက်ကွေးလို့စစ်သားနှစ်ယောက်သေဆုံးပြီးတဲ့နောက်ရတဲ့အနာကကျွေးတောက်ကြီးရောကိုဇူလိုင်လ21ရက်နေ့မှာလေရင်နဲ့ပုံကြီးတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါရီရတဲ့သေးကိုချွတ်တိုက်တုံးနှလုံးပြစ်ခတ်ခံရပြီးသမင်းစားဆောင်တဲ့လူယူဆောင်ကိုတားရောက်ပောက်ကွေးခေကစစ်ကောင်စီတပ်သားနှစ်ယောက်တေဆုံးတဲ့အပြင်ဘူမူပီရီတယောက်ရဲ့လက်ကိုလေးထိမှန်ခဲ့တယ်လို့ရတဲ့နဲ့နှီးဆက်သူတယောက်ကပြောပါရီဒီဒါတော့ရခိုင်သတင်းတွေပေါ့နော်ရခိုင်မှာလည်းတိုက်ပွဲတွေတော်တော်ပြင်းထန်နေပါတယ်နော်အဲ့တော့ရခိုင်ကတော့သူတပီလုံးပေါ့နော်တိမ့်ပတ်ရရှိဖို့တိတ်မလို့တော့တဲ့အခြေအနေမှာဖြစ်ပါနော်ဒါပေမဲ့လည်းအခုချိန်မှာတော့တော်တော်လေးပေါ့နော်သူတို့ရခိုင်ပြည်သူတွေကအစဒီစေဝါခက်ခဲစားတောက်ခက်ခဲတော်တော်လေးကိုကြုံနေရဖြစ်ပါနော်ဟုတ်ကဲ့ကျွန်တော်ဆုံးမှာတော့ပေါ့နော်ဒီဘဘတ်ကြီးကိုပေါ့နော်ကိုစီကဘယ်လိုမျိုးပြောထားလဲဆိုတာတစ်ချက်လောက်တော့ကြည့်လာအောင်နော်မနေ့ကဒီ300ကျော်အလင်းဝင်တဲ့ကိစ္စနဲ့ပတ်သက်ပြီးကိုစီဘာတွေပြောလဲပေါ့နော်ဘယ်လိုမျိုးပြန်ပြီးတော့အဘကြီးကိုပေါ့နော်ပြောထားလဲဆိုတာတစ်ချက်လောက်တော့ကြည့်လာအောင်နော်
မင်းအောင်လှိုင်တမရယူနေတဲ့အချိန်မှာကျွန်တော်တို့စစ်တပ်ထဲမှာရှိတဲ့နော်မင်းအောင်လှိုင်ရဲ့ဒီပေါက်ပန်း40ရှောက်လုံးမှုကိုဘလို့မှလက်မခံတော့တဲ့အရာရှိစစ်သားတွေနော်ရဲတာရဲဘော်တွေအားလုံးကဘာလုပ်လိုက်လဲဆိုတဲ့တည်င်းကောင်းကြီးပါတိပီးသားလူတွေတိပီးသေးဖြစ်မယ်မတိရလူတွေပို့ပြီးဝမ်းတာအောင်ထင်ပေးလိုက်မယ်အတူတူဖက်ပြမယ်နော်လာရှိုးမြို့နယ်အတွင်းရှိစစ်ကောင်စီတပ်များမှဒုတိယဗိုလ်မှူးကြီးတဦးနဲ့တော့အစ်မဟုတ်နော်ဒုတိယဗိုလ်မှူးကြီးနော်ဗိုလ်မှူးတော့မဟုတ်ဒုတိယဗိုလ်မှူးကြီးဒုတိယဗိုလ်မှူးကြီးတဦးဗိုလ်မှူး2ဦးဗိုလ်ကြီး5ဦးတို့ဦးဆောင်၍စုစုပေါင်းတပ်ဖွဲ့ဝင်338ဦး MNDAA တွင်လက်နက်ချအလင်းဝင်ကြွားကောင်းလိုက်တဲ့တင်းကွာနော်338ဦးစစ်ကောင်စီကိုပြန်လည်တိုက်ထုတ်ရန်မဟာမိတ်တပ်ဖွဲ့တွင်ပါဝင်လူကြောင်းလက်နက်ချစစ်သားများကထပ်ပြီးပြောဆိုလိုက်ပါသေးတယ်ကွာနော်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်အတွင်းရှိစစ်ကောင်စီတပ်များမှဒုတိယဗိုလ်မှူးကြီးတဦးဗိုလ်မှူး2ဦးဘိုလ်ကြီး၅ဦးတို့စုပေါင်း၍ဥဆောင်၍စုပေါင်းတပ်ဖွဲ့ဝင်338ဦး MNDAA ထံတွင်လက်နက်ချအလင်းဝင်ကြောင်း MNDAA ကတင်းထုတ်ပြန်သည်ဇူလိုင်လ21ရက်နေ့နနက်10နာရီအချိန်စစ်ကောင်စီတပ်မှဒုဗိုလ်မှူးကြီး2ဦးကဗိုလ်မှူး2ဦးဥဆောင်၍ဘိုလ်ကြီး၅ဦးနှင့်တပ်သားများအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်စုစုပေါင်း338ဦးကို MNDAA တပ်တို့လက်နက်ချအလင်းဝင်ခဲ့ပြီးမင်းအောင်လှိုင်အာနာဒိန်းစစ်တပ်အားတိုက်ထုတ်ရန်မဟာမိတ်တပ်ဖွဲ့တွင်ပါဝင်လိုကြောင်းထုတ်ဖော်ပြောဆိုခဲ့ကြောင်းသိရသည် MNDAA နိုင်ငံရေးဌာန၏ရှေ့လန်းလုပ်ငန်းအဖွဲ့မှလက်နက်ချအလင်းဝင်လာသူတို့အားလက်ခံခဲ့ကြောင်းဌာနဆိုင်ရာဝန်ထမ်းများ၏လက်နက်ချမှုနှင့်တော်လှန်ရေးတိုက်ပွဲတွင်ပါဝင်လိုသည့်ဆန္ဒကိုကြိုဆိုခဲ့ပြီးလူတိုင်း၏ကိုယ်ရေးကိုယ်တာလုံခြုံမှုကိုအမှတ်ခံချက်ပေးထားကြောင်းသိရသည် MNDAA တပ်ဖွဲ့၏မူဝါဒအရစစ်တုံမှန်များအတွက်ဦးစားပေးကုတရေးမူဝါဒအရ MNDAA တပ်ဖွဲ့သည်လက်နက်ချတော့ဝန်ထမ်းများအတွက်အခြေခံအတက်မွေးဝမ်းကြောင်းလုံခြုံမှုကိုတာမကထိခိုက်ဒဏ်ရာရရှိသူများနှင့်ဖျားနာတော့ဝန်ထမ်းများအချိန်မီစေဝါကုတပေးခဲ့ကြောင်းသိရှိရသည်ထို့ပြင်တပ်ဖွဲ့ဝင်များထံလက်နက်ချအလင်းဝင်သူတို့ကိုအချိန်လက်ခံချိန် MNDAA တပ်ဖွဲ့ကတနက်နှင့်လက်နက်ခဲရန်အများအပြားကိုလည်းတင်းစဲရရှိခဲ့ကြောင်းသိရတယ်နော်ဓမ္မကြီးဒီမှာပုံတွေကတော့အားလုံးว่าตะลงตะเคยี้เว้ยอย่าล่ะชื่อไล่ตาเนาะดีโหลลุบพ่อก้าวนี่ตาจาละบาเจนเราเนาะเลซ้าบาเดดีดุบู่มูจีเนี่ยอดูเจนเราดีดุติยะบู่มูจีตะอู้เนี่ยอดูบู่มู2อู้บู่จี5อู้อาลองบอง338อู้อภเฝกโกเลซ้าบาเดดาเจนเราต้วยนี่ตะเสร็จไม่จาเบ้เนี่ยเจนเราเปียงอชั่วตะคู่บ่ยกฉิวว่าดาผิดบาမင်းအောင်နိုင်ကတော့ဘယ်သူမှသူ့ကိုမခန့်ပဲနဲ့ငါတမရာကြီးပါဟေးတော့အော်နေယူနေတဲ့အချိန်မှာခမည်းတော်ကတော့လှုပ်တင့်လှုပ်ထိုက်တဲ့အလုပ်တွေကိုလှုပ်ဝါတာဖြစ်ပါလေတကယ်ပဲဂုံယူဖို့ကောင်းပါလေနော်တိုင်းပြည်ဗန္နာငွေ MNDAA နဲ့စစ်တပ်နဲ့တိုက်မယ်ဆိုရင် MNDAA ရဲ့ဂုံနဲ့ဗန္နာငွေကလည်းမြန်မာနိုင်ငံတိုင်းပြည်ရဲ့ဗန္နာငွေပဲနော်မြန်မာစစ်တပ်ကဂုံနဲ့လက်နက်ဖိုးဗန္နာငွေကလည်းတိုင်းပြည်ရဲ့ဗန္နာငွေပဲအဲ့တော့ဒီတိုင်းပြည်ရဲ့ဗန္နာငွေအချင်းချင်းဘယ်တီပရံမှကာကွယ်နေတာမဟုတ်ဘဲနဲ့မကုံတင်မဲ့ကုံနေရတဲ့အနေအထားအနေအခုလိုမျိုးအချိန်မီအလင်းဝင်လိုက်တဲ့အတွက်နံပါတ်1အချက်ကျွန်တော်တိုင်းပြည်ဗန္နာငွေတွေတက်တာဝါတယ်နံပါတ်2အချက်ကျွန်တော်အတက်တည်း MNDAA ဘက်ကကြာလဲမြန်မာနိုင်ငံသားပဲနော်စစ်တပ်ဘက်ကကြာလဲမြန်မာနိုင်ငံသားပဲဘယ်ဘက်ကကြာကြာကျွန်တော်တိုင်းပြည်ဒီသားတွေပဲအဲ့တော့အတက်တည်းတန်ဖိုးဖြတ်မြတ်တဲ့အတက်တည်းတွေမစတဲ့ရတော့နော်နောက်တစ်ခုကကျွန်တော်ရုပ်ဝတ္ထုတွေတိုက်ပွဲကြောင့်မြို့တွေပြတ်တယ်ဟုတ်တယ်မလားရွာတွေပြတ်တယ်အဲ့တော့ဒီလိုမျိုးလက်နက်ချပြီးအလင်းဝင်လိုက်တဲ့အတွက်မြို့တွေရွာတွေပြတ်ချင်းမှာခင်းဝေးသွားတယ်အရန်ကောင်းတဲ့လောက်ရပါပဲဘာဖြစ်လို့လဲကျွန်တော်တို့ကကျွန်တော်တို့ဘက်အထံကိုလက်နက်ချလာလို့ကောင်းတယ်လို့ပြောတာမဟုတ်ပါဘူးနော်မဟုတ်ပါဘူးမဟုတ်ပါဘူးတေချာစဉ်းစားပါဟုတ်တယ်ဘာဖြစ်လို့လဲလက်ရှိမင်းအောင်လှိုင်ကလုံးဝလမ်းမနေအခုဆိုစစ်တပ်ထောက်ခံတဲ့အမာငံတွေတောင်ကနော်လက်ရှိတမရယာရုယူရတဲ့ဟာကိုဘာပြောလဲဆိုတော့တချိန်ကကျွန်တော်တို့အတိုက်ခံလို့ပြောခဲ့တယ်မင်းအောင်လှိုင်အာနာတိန်းတာတမရယာဓုမရလို့တိန်းနေဆိုတော့တစ်ဖက်ကနော်တစ်ဖက်ရောက်ကွက်ကစကားတွေကိုကျွန်တော်တို့အတိုက်ခံလို့ပြီးကာကွယ်ပေးခဲ့တယ်အခုအချိန်တော့ဒီစကားကအမှန်ဖြစ်နေပြီပါပြီဆိုပြီးတော့စစ်တပ်ထောက်ခံသူတွေတောင်မှနော်ကြောင်ကြီးတို့လူမျိုးတားအမာခံနော်တို့လူမျိုးတွေတောင်မှထုတ်ပြောလာပြီဆိုတော့ကစဉ်းစားကြပြီးတော့လက်ရှိမင်းအောင်လှိုင်လောက်ရက်ကဘယ်အနေအထားဖြစ်နေပြီလဲလို့ဒါကြောင့်မလို့တတိုင်းပြည်လုံးဒီလိုအပြောင်းလဲပုံပါမဲ့ဟာကိုကျွန်တော်တို့အယမ်းမျောလင့်တယ်။ဘာဖြစ်လို့လဲ။တိုင်းပြည်ကိုဒီနဲ့ဆက်ပြီးမနာစေချင်တော့ဘူး။
နော်ရွာတရွာစစ်တောင်းထိုးဝိုင်းတိကျတဲ့အတိုင်းမပေါင်းတောင်တားသမီးတွေမင်းတို့လောက်ခွင့်ရတယ်လောက်ဆိုရင်ပေါက်ပန်း40လောက်မှာဘာဖြစ်လို့အစအနဲ့ခံယူခြင်းနဲ့သူတို့တိုက်နေကြတာမဟုတ်ဘူးနော် PDF တွေကြတော့အဲ့လိုမဟုတ်ခံယူခြင်းနဲ့တိုက်တာနော်ပြည်သူကိုကာကွယ်ဖို့မလို့သူတို့လည်းပြည်သူပဲဟုတ်တယ်ဒါကြောင့်မလို့နှစ်ဖက်ကစိတ်သက်ခွန်အားခြင်းအများကြီးกว่าနော်ဒါကြောင့်မလို့မင်းအောင်လှိုင်အပါဝင်ဒီစစ်ကောင်းဆောင်ဇော်မဲလိန်လို့တကောင်နှစ်ကောင်ကလွဲလို့အခြားသောစစ်ဗိုလ်ချုပ်တွေအရာရှိကြီးငယ်တွေအားလုံးစုပေါင်းပြီးတော့ဒီလိုမျိုးအပြောင်းလဲပေါ်ကိုဆွဲတင်ပေးလိုက်နိုင်မှာဆိုကျွန်တော်တို့တိုင်းပြည်ဟာနော်တွေးမြင်မကြဘဲနဲ့ပျက်စီးဆုံးရှုံးမှုဘာမှဆက်မကုန်ဘဲနဲ့လမ်းကြောင်းအမှန်ပေါ်ကိုရောက်သွားမှာပါအကောင်းဆုံးလမ်းကြောင်းပဲနောက်တစ်ခုရှိတာကဒီလိုမျိုးကျွန်တော်တို့ပြည်သူနဲ့ပေါင်းလာမယ်အလင်းဝင်လာလို့အခုအလင်းဝင်လာတဲ့လူတွေကြည့်ပါဒီ300ကျော်ကသူတို့ရဲ့တူးချင်းစီရဲ့ privacy ကစထိန်းချုပ်ပေးထားတယ်ကာကွယ်ပေးထားတယ်ပြီးတော့သူတို့ရဲ့အတက်မွေးဝမ်းကြောင်းတွေကအစအာမခံအတက်မွေးဝမ်းကြောင်းတွေကအစအာမခံချက်ပေးထားတယ်ခင်ဗျားတို့မင်းအောင်လိုက်နိုင်သွားလို့ခင်ဗျားတို့အတွက်ဘာတွေအာမခံချက်ရမလဲနော်မြင်အောင်ကြည့်ပါအဲ့တော့လက်ရှိမင်းအောင်လိုက်အပါဝင်စစ်ကောင်းဆောင်လူတစုကိုစန့်ကျင်ပြီးတော့လက်ရှိစစ်တပ်ဟာပြည်သူနဲ့ပေါင်းလိုက်မယ်ဆိုရင်အဲ့ဒီစစ်တပ်အတွက်ဘာတွေနာဝမလဲဒါလေးကိုကြည့်ပါနာစရာဘာတစ်ခုမှမရှိဘာတစ်ခုမှမရှိဘူးမင်းတို့ကခောက်ရိုးကျိုးနေလို့ဒါပေးတဲ့အမိတ်ကိုတိုက်ကြမယ်ဆိုတော့ဒီ brainwash လောက်ခံထိထားတဲ့ဟာကြောက်လားစစ်တပ်ဆိုတာအမိတ်နာခံမယ်မှန်ပါတယ်ဒါပေမဲ့မတရားဘူးမဟုတ်ဘူးလွဲချော်နေတဲ့အရာတွေကိုနာခံစရာအကြောင်းမရှိဘူးလေဟုတ်တယ်မလားဒါကြောင့်မလို့ဒီမတရားဘူးမဟုတ်ဘူးမှားနေတယ်လွဲချော်နေတယ်ပြည်သူနဲ့ရန်ဖြစ်နေတဲ့ဒီအမိတ်တွေကိုမနာခံဘဲနဲ့ဒီစစ်ဘိုလ်ချုပ်လူတစုကိုအာခံပြီးတော့ဒီသူနဲ့ပေါင်းလိုက်မယ်ဆိုဒီစစ်တပ်အတွက်ဘာတွေနစ်နာဝါးစရာရှိလဲဘာတစ်ခုမှမရှိပါဘူးဒါပေမဲ့မနစ်နာတဲ့အပြင်ဘာတွေကောင်းကျိုးဖြစ်လာမလဲကျွန်တော်တို့တော်လိုင်းဘက်အချမ်းကတိုက်နေကြတာစစ်တပ်မှာရှိတဲ့စစ်တပ်တစ်ခုလုံးပြက်စီးအောင်စစ်သားတွေအကုန်လုံးတေအောင်ကြဆုံးအောင်တိုက်နေကြတာမဟုတ်ဘူးเนาะအခုဒီလောက်ရက်တည်းရဲ့တက်တည်ပဲ MNDA တိုက်လာတယ်တိုက်လာတိုက်လာတယ်ဒါပေမဲ့အခုလင်းဝင်းလာတယ်တင်းတင်းကြာကြိုးဆိုပေးတယ်ကောင်းကောင်းမွန်မွန်လက်ခံပေးတယ်သူတို့ရဲ့ဘဝလုံခြုံမှုအောင်ကာကွယ်ပေးသေးတယ်အဲ့ဒါဆိုရင်ဒီတိုင်းနာလက်နက်ကင်ဒီအပါဝင်လက်ရှိ PDF တွေဒီစစ်တပ်ကိုတိုက်နေတာဒီဘာကြောင့်တိုက်နေတာလဲစနစ်တစ်ခုကိုဖြိုပြီးတော့စနစ်တစ်ခုအတက်တွေးခြင်းလို့စစ်အာဏာရှင်စနစ်ဒီစစ်ဗိုလ်ချုပ်တွေရှိမှာပဲရှိတဲ့အာဏာအခုမင်းအောင်နိုင်လုပ်တဲ့ပုံကြည့်เนาะသူ့ကိုဘလူးမှလည်းတမနာရာထူးမအပ်ဘူးဖွဲ့စည်းပုံအခြေခံသူတို့လက်ခံထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေမှားတော်မှလုတ်ပိုင်ခွင့်မရှိတဲ့အရာကိုသူ့အတူလုပ်နေတာအဲ့ဒါဆိုရင်နှစ်နောက်ချင်းအခြေခံဥပဒေရောဘာလို့လက်ခံထားဖို့လဲပြစ်ပလိုက်ပေါ့ငါလုပ်ရှင်တာငါလုပ်မယ်တခွန်းနဲ့ပြောလိုက်မပြီးွားဘူးလားเออตัวอะไรลงนี่ล่ะเนาะโหซอมเมลงสอกยูอ่ะถ่าพี่แล้วนานๆชื่ออาชีพกันอู้ดิอไตหลุดตาบาลูกยาวเหลิงไล่ดิเด้เนาะตัวไม่เหลิงให้ทมิ้นซ้าลูกตอกลูกไม่วินลูกอ้าวแล้วดโลกองမျိုးดิโกลักขันตึนล่ะขะมะลูกสิตาดิเยดิวินดันดิอเนเนี่ยละมะขันเบ้เนี่ยอะกูโหลမျိုးเนาะตะไตนี่ลงมาชื่อเดตะไตนะพวกดิอาลงอ่ะดีสิปโจหลุนเนซุโกอาคันพี่တော့จีดูเนี่ยป้องไล่มั้ยซุขะมะโดบวะดิด้วยปองแลหมู่โกยောက်พี่ลงโจหมู่ดิยาวมาติတကယ်ပဲဒီပုံစံလမ်းကြောင်းပေါ်ရောက်သွားမယ်ဆိုရင်စစ်တပ်ကစစ်တပ်နေရာနေရမယ်အပြည့်အဝရနိုင်ငံတော်ဘတ်ဂျက်မှာထည့်ထားတဲ့တပ်သားတယောက်အရာရှိတယောက်ဝက်ရပိုင်ခွင့်အခွင့်အရေးအပြည့်အဝအောက်ခြေထိရလာမယ်ဒီနဲ့ဒီချိန်ခင်ဗျားတို့ရတာမရဘူးဂျားမှာဖြတ်စားလက်စားရတဲ့နေ့တိုင်မှုကတော်တွေစားရတဲ့နေ့ကုံရတယ်မလားအေးတကယ်ဒီပုံစံလမ်းကြောင်းပေါ်ရောက်သွားရင်အဲ့ဒီလိုဖြစ်တာအကြောင်းမရှိနော်အဲ့တော့ဒီမိုဒစီဒီတော်လှန်ရေးမှပြည်သူနဲ့ပေါင်းလိုက်လို့ခင်ဗျားတို့ဘက်နာဝမ်းအချက်ချက်မှမရှိဘူး။အေးဒါပေမဲ့တိုင်းပြည်ရဲ့စီးပွားရေးမှန်သမျှဂုတ်တွေးစုပ်ရှိတဲ့အာဏာမှန်သမျှထောက်ကင်ထားတဲ့ဒူတွေအတွက်ဆိုရင်တော့ဒါဟာတလုံးဘဝပြက်တာပဲပေါ့။နော်ရှင်းချင်းလေးပဲ။အဲ့တော့ဘယ်လမ်းကိုရွေးမလဲ?အကောင်းဆုံးလမ်းကိုရွေးပါတော့။ဒီနေ့အခုလိုမျိုးဝင်လာတဲ့အဖွဲ့အစည်းတွေအားလုံးကိုလေးစားတဲ့ MNDA နဲ့ထပ်တူကျွန်တော်တို့ပြည်သူတွေကကြိုးစားပါတယ်။ဆက်လက်ပြီးတော့လည်းအားလုံးပါဝင်ပူးပေါင်းပေးကြပါလို့တိုက်တွန်းပါတယ်နော်။ကဲဆက်လက်ပြီးကျွန်တော်တို့တိုင်းပြည်မကြခင်အောင်ပွဲကိုရောက်ပါတော့မယ်ဟုတ်ကဲ့ဒါကတော့ကိုစီးရဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะဟုတ်ကဲ့ဒီနေ့မှာဒီမနက်ခင်းသတင်းတွေကိုအစအဆုံးကြည့်ပြတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမှာเนาะ